UK Master Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champions League တွေအားလုံးမင်္ဂလာပါအခုပဲဒါ Tottenham Hotspur အသင်းနဲ့ဒါ Manchester United အသင်းတို့ပြွေးပြီးသွားပါတယ်ဒါကတော့ကျွန်တော်နောက်မှာ Tottenham Hotspur ရဲ့ Queen Tiki ဖြစ်ပါတယ်ဆိုတော့ဒီနေ့ပွဲကတော့ဒါ Manchester United အတွက်တကယ်ကို struggle ဖြစ်တဲ့ပွဲပဲဆိုတော့ပထမပိုင်းကတော့အရင်ကြီးမကွာခဲ့ဘူးလို့ပြောလို့ရပါမယ်ပွဲချင်းချလာတဲ့မြန် Manchester United အသင်းမှာအပြေမရှိခဲ့ဘူး နောက်တစ်ခုကမန်ချက်စတာယူနိုက်တက်ရဲ့ကစားကွက်ပေါ်လေကျွန်တော်တို့အက်ရစ်တန်ဟာရဲ့ကစားကွက်ကိုယူနိုက်တက်ကဘယ်အချိန်ထိစောင့်ရမလဲဆိုတဲ့အနေအထားပေါ်လေဆိုတော့ယူနိုက်တက်ရဲ့ကွင်းလယ်ကဘရူနိုဖာနန်ဒက်စ်ကိုမောက်ရောကက်ဆမီရိုရောကထောက်နိုင်ရဲ့ကွင်းလယ်ဆက်တက်ဖြစ်တဲ့ဒီဘယ်လိုပြောမလဲပပဆာနဲ့ကွေးပီးရဲ့အတွဲကိုလုံးဝမကျော်နိုင်ခဲ့သလိုမန်ချက်စတာယူနိုက်တက်ကတပွ
ဒါပပစာနဲ့ဒီပစုမရဲ့ကွင်းလေဟာဒါထော်တန်ရဲ့ကွင်းလေဟာတော်တော်ကိုထိချုပ်ထားသလို James Patterson ရဲ့ movement နေနောက် overlap လုပ်ပေးတာတွေနောက်တစ်ခုကသူ့ရဲ့ဖန်တီးမှုနဲ့အကွက်ချချလမ်းကြောင်းချပေးတာတွေနောက်တစ်ခုကတောင်ပံမှာစွန်းလို့ပါတော့ကြည်လိုက်ဆိုတော့ထော်တန်ကဒီနေ့တသိန်းလုံးကမြိုင်နေပြကစားတာဘယ်ညာရှေ့နောက်နောက်တစ်ခုကခန်းစစ်ကိုကြည်လိုက်လို့ရှိရင်ဒီဖတ်ထူဖိုရိုပေါ့လေကျွန်တော်တို့ surprise တွေနဲ့ဖတ်ထူဖိုရိုတုံးလာတယ် Oliver Skik ကိုမတုံးပဲနဲ့ဖတ်ဖတ်စာကိုတုံးတဲ့ဒါ Poster Gagli ရဲ့ decision တွေအကုန်မှန်တယ် Manchester United ကတော့ဒါဟိုတနေ့ကလူစင်းကိုပဲအပြောင်းလဲမလုပ်ပဲနဲ့ကစားတယ်ဒါပေမဲ့ Manchester United ကဟိုတနေ့တည်းကကွင်းလေပိုင် struggle ဖြစ်နေတဲ့ပုံစံအတိုင်းပဲဒီနေ့ပွဲမှာလည်းတောင်းလျှောက်ယုံကန်ရတယ်ဆိုမောက်ရှိကကျွန်တော်တို့ဒီ supporting မရဘူးကက်ဆမီရိုတယောက်တည်း struggle ဖြစ်တယ် single pivot မှာအဲ့ချိန်မှာ Bruno ကလည်းအမားများအဓိကတော့တောင်ပံနှစ်ဖက်ဖြစ်တဲ့ Anthony နဲ့တစ်ဖက်က Anthony နဲ့တစ်ဖက်ကဟိုဘက်ကဘယ်လိုပြောမလဲဒီဂါနာချိုတို့နှစ်ခုစလုံးက chance တွေအများကြီးရတယ်သူတို့ဘက်ချန်သူပြင်ဂါနာချိုဘက်ချန်က Manchester United ကတော်တော်ကို chance ရတယ်ဂါနာချိုရဲ့ဘယ်တောင်ပံကလူရှုံနဲ့ attacking တော်လိုက်သွားချိန်မှာသူတို့မှာပထမပိုင်းတစ်ပိုင်းလုံးမှာ Manchester United ရဲ့ majority chance ကအဲ့ဘက် chance ရတယ်ဒါပေမဲ့ပြဿနာက final third မှာအဆုံးသက်မသေးကြတာနောက်တစ်ခုကကိုရတဲ့ chance တွေကိုသွင်းခွင့်တွေအများစုကိုကိုကအသုံးမချနိုင်တဲ့အဓိကအချက်ပဲဆိုတော့အဓိကအဲ့ဒါပဲ Manchester United ကဥပမာကိုရသွားတဲ့အလုံးမျိုးဆိုရင်ကိုပေးလိုက်ရတဲ့အလုံးမျိုးဆိုရင်ဒါထားပါတော့ Tottenham ရဲ့ wing ကကောင်းသွားတာမှန်ပေမဲ့ Manchester United ကပထမပိုင်းမှာ Marcus Rashford အပိုင်ရတဲ့အလုံးမျိုးတစ်ဖက်က Bruno Fernandes အပိုင်ကောင်းတက်ရတဲ့အလုံးမျိုးအဲ့ဒီလုံးနေကိုမဝင်တာလည်းအဓိကပဲတကယ်လို့ဒါကိုရဲ့ goal chance တွေကိုကိုအသုံးချနိုင်ပဲကိုရဲ့ goal သွင်းမှုတွေကိုအသုံးချနိုင်ပဲဆိုဒီနေ့ပွဲက different game ပဲ Spurs ကပထမပိုင်းမှာ struggle ဖြစ်တဲ့အဲ့လောက်ကြီး game ပွဲကိုစိုးမမထားနိုင်ဘူးဒါပေမဲ့အချိန်ကြာလာတဲ့မြတ်သူတို့ကပွဲအတွင်း green ဖြစ်လာတယ်green ဖြစ်လာတယ်စပြီးတော့ purpose စာနဲ့ဒီပစူမပေါ့လေကျွန်တော်တို့ပစူမကိုတုံးပြီးတော့ white ရဲ့ကို out decision ကတော်တော်လေးမှန်တယ်ဗျကွင်းလေကပစူမနဲ့ purpose စာရဲ့ war rate နဲ့သူတို့ရဲ့ energy က Manchester United ကို struggle ဖြစ်တာပဲသူတို့ကဘောလုံးတွေအကုန်လုံးကိုအလေကျောမှာထိမ့်ချုပ်ထားတယ်အစွန်တွေရအောင်ဆွတ်ထက်တယ်တောင်ဝင်မှာရှိတဲ့စွန်းကိုပြေးခိုင်းလိုက်ညာဘက်ချမ်းမှာရှိတဲ့ Kulusevski ကိုပြန်လဲ up and down လုပ်တဲ့ခါမှာ United ကဘာမှမလုပ်နိုင်ဘူးပထမပိုင်းတစ်ပိုင်းလုံးမှာလေဒါ okay ကျွန်တော်တို့ controversy ဖြစ်တဲ့အနေနဲ့ဗောလေ Christian Romero အပိုင်လက်ထိသွားတဲ့အလုံးအဲ့ဒါတော့ကျွန်တော်နားမလည်တဲ့တစ်ချက်ကတခါရောက်လေလေဒါနူကြီးတွေရဲ့ decision ပေါ့လေဒီနေ့ရာသီမှာကျွန်တော်တို့ penalty တို့ handball rules နဲ့ပတ်သက်လို့တော့ကျွန်တော်အဲ့လောက်ကြီးနားမလည်ဘူး။ဘာကြောင့်လဲဆိုအဲ့ဒီလုံးက natural hand တော့မဟုတ်ဘူးပြ။ तू ကထွက်နေတယ်။ဒါပေမဲ့လည်းဘာကြောင့်လဲမသိဘူး။အခုကျွန်တော်ပြောရပြဒီအခု Liverpool ပွဲတုန်းကပေးလိုက်ရတဲ့ penalty မျိုးနောက်အခုဟိုတနေ့ကရသွားတဲ့ penalty Brentford ရတာ penalty တော်တော်များများကိုကြည့်လို့ရှိရင် decision တွေကတခုမှမမှန်ဘူး။အကုန်လုံးက short ဖြစ်တဲ့ penalty တွေပဲ။အခုလုံးဆိုရင်ကျွန်တော်ထင်တော့ Manchester United penalty ရတဲ့တယ်တကယ်ရသင့်တဲ့ penalty မျိုးဒါပေမဲ့အဲ့ penalty မရခဲ့ဘူးဒါပေမဲ့အဲ့ penalty ကလို့ရင် United ရဲ့ဒီနေ့ပွဲရဲ့ struggle အဓိကက Manchester United ကဘယ်လိုပြောမလဲတန်ပြန် counter ကိုပဲဦးတည်နေတဲ့ပုံစံမျိုးဖြစ်ပြီးတော့သူတို့ကစားကွက်မတည်နိုင်ဘူးဖြစ်နေတယ်ဆိုတော့ဘောလုံးပွဲတစ်ပွဲမှာအသင်းကိုအသင်းကကွင်းလေပိုင်းကိုထိမ့်ချုပ်နိုင်ခြင်းမရှိဘဲကစားကွက်မတည်နိုင်အသင်းက struggle ဖြစ်တာပဲဆိုတော့ကွင်းလေကကစားကွက်မကောင်းဘူးကွင်းလေကဘောလုံးကောင်းကောင်းမထိမ့်သိမ့်နိုင်ဘူးကွင်းလေကဘောလုံး passing ပေးမနိုင်တဲ့အလုံးတွေမရှိဘူးဗျဥပမာဒုတိယပိုင်းမှာအပြောင်းလဲတွေအများကြီးလုပ်တယ်ဒါဆန်ချိုဝင်လာတဲ့နောက် Bruno ကအစွန်ထွက်သွားပြီးတော့ဒါ Mason Mount နဲ့အလယ်မှာရှိတယ်နောက်ပိုင်းမှာ Marcus ဒီ Palestri ဝင်လာတဲ့ Marcus ဒီ Anthony Martial ဝင်လာတဲ့ကျွန်တော်တို့ Palestri ဝင်လာတဲ့အချိန်လေးမှာနည်းနည်းလေးဟုတ်တယ်ဗျာနောက်ဝမ်ဘဆာကာကလည်းဟိုဘက်ချမ်းကစွန်းကိုမထိနိုင်ဘူးဟိုဘက်ကဒီဂျန်ကိုလိုဆော့စကီဘက်ချမ်းကလည်းလူရှော်ကမထိနိုင်တဲ့အချိန်မှာမန်ချက်စတာယူနိုက်တက်ကတဖြည်းဖြည်းနဲ့ပြိုဆင်းလာတာပွဲချိန်ကြလာတာမြတ်ထော်တန်ကပွဲကို going ဖြစ်တယ်အဲ့အချိန်မှာဒုတိယပိုင်းဆက်ဆချင်းမှာပဲဂိုးပေးလိုက်ရတဲ့အချက်ပဲအဲ့ဂိုးကဒါပွဲရဲ့ different ပဲအင်ရှင်ပြိတ်သက်တွေကိုစပြီးတော့
ဒါဂျုံကြီးမှုပို့ပေးလိုက်တယ်ဗောလေဒုတိယပိုင်းစပြီးတော့49မိနစ်ပါပဲညာတောင်ပံကကိုလိုဆော့စကီပထမပိုင်းနဲ့ကိုလိုဆော့စကီနှလုံးသလုံးတော့လွတ်တယ်ဗျာအဲ့ဒါကိုမန်ချက်စတာယူနိုက်တက်ဒီဖန်ဒင်းကောင်းသွားတာရေသူပွေးရဲ့ဖိုင်နယ်တက်ပိုင်းမှာအားနေတဲ့အမ်ဘရိုတက်ကြောင့်ယူနိုက်တက်တက်တာဝါပြီမြေဒုတိယပိုင်းကိုလိုဆော့စကီလုံးကဒါဘယ်လိုလဲ slight deviation ဖြစ်သွားတယ်ဗောလေအဲ့ slight deviation ဖြစ်တာကနေအသင့်ဝင်လာတဲ့ဖက်ဖက်ဆာကပိတ်သွင်းပြီးတော့1နှစ်ဖြစ်သွားတယ်အဲ့ကနေစပြီးတော့မန်ချက်စတာယူနိုက်တက်ကတောင်းလျှောက်ပြိုဆင်းနေတာအရတဟာမှာအဖြေလုံးဝမရှိဘူး။ဘာအဖြေမှောင်မရှိတာ။တောင်းလျှောက် struggle ဖြစ်တယ်။ဟိုဘက်ကစပါတာဂိုးသွင်းတေချာခဲ့မယ်။ decision ပိုင်းတာအကောင်းကဲ United ကဂိုးတွေထပ်ပေးရတယ်။စပါကကျွန်တော်အမြင်တော့ James Mertens စပါမှာဒီနေ့ကဗျာအကုန်ကောင်းတယ်။ James Mertens တော်တော်လေးကောင်းတယ်။ Song ရဲ့ movement တွေကောင်းတယ်။နောက်တစ်ခုကဖပါဆာကောင်းတယ်။နောက်ဘဆူမတော်တော်လေးကောင်းတယ်။ခန်းစစ်က Romero နဲ့ Van der Ban ကဟိုတနေ့ကBrentford နဲ့ဘွဲမှာ struggle ဖြစ်ပြန်ဒီနေ့တော်တော်လေးကောင်းတယ်အတက်စအဓိက Spurs တစ်သိန်းလုံးကတိတ်ပြောကြမှရှိ Manchester United မှာက Casemiro တယောက်တည်း single pivot မှာ struggle ဖြစ်တယ်အဲ့ဒါကိုသူမှကူမဲ့လူမရှိဘူးအဲ့ဒီအချိန်မှာပဲဒီ Anthony နဲ့ Garner ချူဘက်ကလည်းဘောလုံးမထွက်အဲ့မှာသူတို့ down shot struggle ဖြစ်တယ် Saucy ဒုတိယပိုင်းမှာ goal ပေးလိုက်ရတာက Manchester United ကိုတော်တော်ရုံးကန်ရပြီးတဲ့အချိန်မှာအဲ့ဒီကိုတည်းနဲ့ထိန်းတာပဲဒါပေမဲ့ပြဿနာက Manchester United ကဒုတိယပိုင်းအပြောင်းလဲဝင်လာလို့ Christian Eriksen တို့ဝင်လာတဲ့အချိန်မှာလဲကျွန်တော်တို့ကိုယ်တော်ကောင်းတာလေ Vicario ကောင်းတဲ့အလုံးကြီးလေပါတယ်ဗျ Manchester United ကလည်းဒီ Onana ကောင်းတာလေပါတယ်ကိုယ်တော်တယောက်ကသိပြောကြအပြစ်မရှိဘူးဗျ United ကိုယ်တော်ကောပါရောဒါပေမဲ့နောက်ဆုံးပေးလိုက်ရတဲ့ဒုတိယကူကတော့ဒါဘယ်လိုပြောမလဲအဲ့ဘယ်ဘချန်တောင်းလျှောက်ပေါက်နေတာ One Bassett ကပေါက်လို့ဓာတ်လို့ကိုထားတယ်ဒါပေမဲ့ဒုတိယပိုင်းမှာဆို Even Perisic ဝင်လာပြီးတော့ Richarlison ကိုထုတ်ပြီးတော့ Son ကအထောင်ထားတဲ့အချိန်မှာအဲ့ဘချန်ကပဲတောင်းလျှောက်ပေါက်ပြီးတော့မှဘယ်ဘချန်ကပို့လိုက်တာဘယ်သူပို့လိုက်တာမသိဘူးကျွန်တော်ထင်တော့ဟိုဘန်ဒီဗစ်ကချော်သွားပြီးတော့မှ Lisandro Martinez ကအုံဂူဖြစ်သွားတာအဲ့ကနေစပြီးတော့2-0ပေါ့လေဒါ overall performance ရဲ့ကြည့်ရင်တော့ဒါ Tottenham အသင်းရဲ့နီးပြတဲ့လက်ထက်မှာ Tottenham ဟာ match improve ဖြစ်လာတယ်။နံပါတ်1 Deep Feature မှာ Spurs မနိုင်တာကြာပြီ။ Deep Feature မှာ Spurs ရုံးကန်တာကြာပြီ။ဒါပေမဲ့အင်ကွင်းမှာအင်ကွင်းပေးတဲ့အဖြစ်ပွဲစဉ်တက်ပါတယ်။နောက်တစ်ခုက Spurs အသင်းရဲ့ဒါအဓိကတော့ဘာဖြစ်လဲဆိုတော့ဒီကွင်းလေပိုင်းစိုးမိုးနိုင်ခဲ့တာ Tottenham ဟာအမြဲတမ်းရုံးကန်တာကသူတို့ကွင်းလေပဲ။အဲ့ကွင်းလေအားနည်းနေတာက Spurs ကိုအမြဲတမ်းရုံးကန်ရပါမယ်။ဒီနေ့သူတို့ကွင်းလေဟာ United ထက်ပိုကောင်းခဲ့တယ်။ United ကကျွန်တော်တို့ positive အနေနဲ့ဘာမှသိပြောကြမှာမရှိဘူး maybe good about onana မဆိုးဘူးဗျ onana ရှိက delivery အပိုင်းနေ now commanding အပိုင်းနေတော်တော်လေးကောင်းတယ်တော့ခန်းစစ်က Manchester United က Rafael Varane နဲ့ Di Santo Martin လည်းအကုန် struggle ဖြစ်တာဒီနေ့တသိန်းလုံး struggle ဖြစ်တာဟိုတနေ့က Wolf နဲ့ပွဲကခြေစွမ်းနဲ့တိတ်မကွာဘူး Manchester United အဲ့လိုမျိုးကွင်းလေကိုဆက်ပြီးတော့အဲ့လိုမထိန်းချုပ်နိုင်ဘူးကွင်းလေကမစည်းနိုင်ဘူးဆိုပြီးပွဲတစ်ပွဲမှာအနိုင်ရဖို့ခက်တယ်ကျွန်တော်တို့ဘောလုံးပွဲတစ်ပွဲမှာတံပြန်တိုက်စစ် transition ကနေကိုရသွားတာတံပြတိုက်စစ်တကိုရတာကအဲ့ဒါအမြဲတမ်းမရနိုင်ဘူးဗျာကိုကိုကဖိထားလို့ဟိုဘက်ကကိုကဖိခံတာလို့ဟိုဘက်ကတိုက်စစ်ဆဲချင်မှာကိုကကောင်တာပေါက်ပြီးကိုရတဲ့အပိုင်းဆိုတော့ထက်ကိုတဲ့ပွဲကိုမဆိုးထူးမိုးနိုင်ရေရှည်မှမလွယ်ဘူးအခုကဒီနေ့ပွဲက Manchester United ကိုကြည့်ရင် Spurs ကဒါပထမပိုင်းအစပိုင်းမှာ shaky အစပိုင်းလေးပဲရှိတယ်ပွဲအစ10မိနစ်15မိနစ်လောက်မှာ United ပွဲကိုအနည်းငယ်စိုးမိုးထားပြီးတော့သူတို့ half chance တွေဖန်တီးတယ် Garnacho Vacha safe space တွေအများကြီးရတယ်ဒါပေမဲ့ဒီပွဲလုံးပိုင်းမှာအဲ့ဒါက enough မဖြစ်ဘူးဗျာဒီပွဲအတွက်မှာ green ဖြစ်လာတဲ့ Tottenham ရဲ့ queen လေ green ဖြစ်လာတဲ့ Tottenham ရဲ့ကစားကွက်နောက်တစ်ခုက Spurs ကဒါတကယ်အရေးကြီးတဲ့အချိန်မှာ decision အပိုင်းနေ Spurs ကလည်းဒါတော့တကယ်တော့သူတို့လည်းအတော့ဟို goal တင်မတေးကြတာတဲ့သူတို့လည်း decision တွေပါတာဒါအမှတ်မရပထမပိုင်းကတိုင်နှလုံးထိတယ် United ကလည်းတကယ်လို့ဒါ Bruno Fernandes အလုံး goal သွားမယ် Marcus Rashford အလုံး goal သွားမယ်ကိုယ့်ရဲ့အစောပိုင်းရတဲ့ chance တွေကအသုံးချရင် United က different game ပဲဒါပေမဲ့penalty accident ကိုဖယ်ထားလိုက်အဲ့ဒီလုံးက penalty ဖြစ်နိုင်တဲ့အခြေအနေမျိုးရှိတယ်ကျွန်တော်တို့ဘက်ကြည့်ရတာအယံဝွေးတော့တိတ်မသိဘူးကျွန်တော်ဘက်ကြည့်ရတာအယံဝွေးတယ် penalty ဘက်ဒါပေမဲ့ဟိုအဲ့ penalty ကိုထား Manchester United ကကျွန်တော်ပြန်တော့ VR နဲ့ပြီးတော့ပြန်ကြည့်တဲ့အခါမှာတော့ကျွန်တော်တို့ဟို controversial ပုံစံမျိုးဖြစ်ပေမဲ့ overall performance ကြည့် Manchester United တော်တော် struggle ဖြစ်ပြီးတော့ poor ဖြစ်တယ်တပွဲလည်းမဟုတ်ဘူးနှစ်ပွဲရှိပြီဒီရေချေကြရင် Manchester United မလဲအခုဒီတစ်ပတ်က Forest နဲ့သူတို့အိမ်ကွင်းဆိုတော့ဒါသူတို့တွက်ကအယံကြီးတော့ပြဿနာမရှိဘူးဒါပေမဲ့ဒီတစ်ပိုကောင်းတဲ့ဒီဘက်တာအဖိုးအတွက်နေကြရင် United Striker ပြန်နေတဲ့ Tottenham ကိုတော့ချီးကျူးရမှာကနံပါတ်10ရိုးမှာ James Madison အကောင်းဆုံးကစားတယ်။ခန်းစစ်မှာလည်းအကောင်းဆုံးကစားတယ်။အားလုံးကတော်တော်လေးကောင်းသွားတဲ့အခါမှာ Spurs ကတော့အခုဆိုတော့တိတ်ပြောစရာမရှိဘူး။လက်ရှိမှာတော့ Spurs နေတဲ့အိမ်ကွင်းမှာကျင်းတဲ့ဆရာရလက်နဲ့နိုင်ပွဲရတယ်။ United ပြည်သက်တွေနဲ့ကိုယ့်အသင်းပေါ်ဘလို့မြင်ကြလဲ Spurs ကရောဘယ်ပိုင်းမှာပို့ပြီးတော့ဒီတပ်ပို့တိုးတက်လာဖို့ရှိလဲ။ဒါပေမဲ့ Spurs ကဒီနေ့ပွဲမှာတိတ်အပြစ်ပြောစရာမရှိဘူး။ဒုတိယပိုင်းဝေးပြေးတို့ဝင်လာတဲ့အချိန်မှာပိုတော့ကောင်းသေးတယ်။ဒါ Spurs ပေါ့လေ။ဒါကျွန်တော်ရဲ့အမြင်ပေါ့လေ။ Tottenham က2ဂိုးပြတ်ပေါ့လေ။ Fabregas က2ဂိုး၊ Di Santo Martinez ရဲ့အုံးဂိုးနဲ့Tottenham က United ကိုနိုင်ပွဲပျောက်နေတာကိုအဆုံးသတ်ပြီးတော့အနိုင်ရရှိကြတာပါအားလုံးကျေးဇူးတင်ပါတယ်